ချင်းပြည်နယ်ကရေပေးသင့်ဒေတာတွေပြန်လည်ထူထောင်ရေးအတွက်လူငယ်ပရဟိတအဖွဲ့တွေကတေဂီတာဖျော်ဖြေပွဲနဲ့စူပေါင်းဇေယောင်ပွဲတော်ကျင်းပသွားမယ့်အကြောင်းကိုတော့ MCN သတင်းတော့တန်းထေးအောင်ကအခုလိုပဲသတင်းပေးပို့ထားပါတယ်ရှင်ပြည်ထောင်စုရှိတဲ့လူငယ်ပရဟိတအသင်းအဖွဲ့တွေစူပေါင်းပြီးချင်းပြည်နယ်ရှိရေပေးသင့်ဒေတာတွေပြန်လည်ထူထောင်ရေးအတွက်ဇေယောင်ပွဲကျင်းပကရမုံငွေရှာဝေသွားဖို့ရှိနေပါတယ်အဲ့ဒီပရဟိတအသင်းအဖွဲ့တွေစူပေါင်းဇေယောင်ပွဲနဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲကိုတော့ပါရမီလန်းနဲ့ဝေဇန်နီယာလန်တောင်မှာရှိတဲ့နန်းတိုက်တော်ဝန်ဆောင်တောက်ဆိုင်မှာစက်တင်ဘာလ25ရက်နေ့ကပြုလုပ်ခဲ့တာပါအဓိကရည်ရွယ်ချက်ကတော့ကျွန်တော်ဒီရေပေးပြန်လည်ထူထောင်ဖို့အတွက်ပေါ့နော်ဒီပရိုက်တာအဖွဲ့တွေအားလုံးပေါင်းပြီးထိထိရောက်ရောက်ဆောင်ရွက်ချင်လို့ပါခင်ဗျာပြီးတော့ဒုတိယရည်ရွယ်ချက်ကတော့ပရိုက်တာအဖွဲ့တွေဒီလိုမျိုးဈေးရောင်းမှုတွေလုပ်တဲ့ခါမှာပရိုက်တာအဖွဲ့တွေတစ်ဖွဲ့တစ်ဖွဲ့တွေ့ဆုံမယ်ချစ်ချစ်ခင်ခင်ရင်းရင်းနဲ့ပို့ပြီးတော့လက်တွဲဆောင်ရွက်သွားဖို့မျှော်လင့်ပါတယ်ခင်ဗျာစာသင်ကျောင်းတွေကိုကျွန်တော်အဓိကကူညီပေးပါမယ်လို့မဟုတ်ပါဘူးခင်ဗျာဘယ်နေရာပဲလိုအပ်လိုအပ်နေကျွန်တော်တို့ဒီအဖွဲ့တွေတိုင်ပင်ပဲဒါပေမဲ့လိုအပ်တယ်ဆိုရင်ကူညီပါပါခင်ဗျာဟုတ်ရတဲ့အလုံးစုံပါမုန်တင်ပြီးပါလေဟုတ်ကဲ့ပါခင်ဗျာချင်းပြည်နယ်ရေပေးသင့်ဒေသတွေပြန်လည်ထူထောင်ရေးဇေယောင်ပွဲကိုတော့လာမယ့်အော်တိုဘားလ၄ရက်နေ့မှာပြည်သူ့ရင်မြင်အတွင်းကျင်းပသွားမှာဖြစ်ပြီးပရိဒအသင်းအဖွဲ့ပေါင်း50ကျော်ပါဝင်မှာဖြစ်ပါတယ်။ဒါအပြင်ပရိဒလုပ်ငန်းတွေဆောင်ရွက်နေကြတဲ့အမှုပညာရှင်တွေကပါအားဖြင့်ကူညီပေးသွားကြမှာပါ။ချင်းပြည်နယ်ကိုဘာကြောင့်ကျွန်တော်တက်ခဲ့ထားလဲဆိုချင်းပြည်နယ်ကျွန်တော်တွားလိုက်ခက်ခဲတယ်။ကျွန်တော်တို့ဒီပရိဒအဖွဲ့ပေါင်းစုံနဲ့လုပ်မယ်ဆိုပြီးပို့ပြီးထိရောက်မယ်ထင်လို့ကျွန်တော်ချင်းပြည်နယ်ကိုပို့ပြီးတော့တွားလိုက်ခက်ခဲလို့ကျွန်တော်ယူလိုက်တာပါခင်ဗျာ။ဟုတ်တခြားနေရာတဲ့ပို့လိုအပ်မယ်ထင်လို့ပါ။အဓိကအဲ့မှာကြတော့တချို့ဆိုရင်ဗျာရွာလုံးကျွတ်သွားရွာလုံးမြုပ်သွားတဲ့အိမ်တွေရှိတယ်။အမြေပြိုတဲ့အိမ်တွေရှိတယ်။ရွာတွေပေါ့နော်အိမ်တွေပျက်စီးသွားတာရှိတယ်။အဲ့အရာတွေကိုကျွန်တော်တို့ကအဓိကတော့ကျွန်တော်တွားခဲ့ဘူးတဲ့ပထမတော့ကစာပေတွေတွားထားတာရှိတယ်။တွားလှူခဲ့တဲ့အချိန်တွေရှိတယ်ပေါ့နော်ပထမခေါက်တွေတော့ရေပေးသင့်တော့ကအခုအဲ့အရာတွေကိုလိုအပ်တဲ့နေရာမှာကြောင်းပြိုတယ်ဆိုရင်ကျွန်တော်ကြောင်းဆောက်ပေးနိုင်မယ်။ဘယ်လိုမျိုးပေါ့နော်ရတဲ့အလုံးစုံပေါ့မူတည်ပြီးကျွန်တော်တို့ဟိုမှာလိုအပ်တာကျွန်တော်ကတွားလုပ်ပေးပါမှာခင်ဗျာ။ဒီလိုပရိဒအသင်းအဖွဲ့တွေစူပေါင်းဇေယောင်းချမှုကချင်းပြည်နယ်အပြင်အခြားရေပေးသင့်ဒေသတွေပြန်လည်ထူထောင်ရေးလုပ်ငန်းတွေအတွက်ကူညီပေးရမှာပရိဒအသင်းအဖွဲ့တွေအချင်းချင်းပုံမပူပေါင်းဆောင်ရွက်လာနိုင်ဖို့အတွက်ပါရည်ရွယ်ချင်းပါတာပဲဖြစ်ပါတယ်ခင်ဗျာ။